ഏകഹച്ച പുണ്യകർഷ തീല ഉണ്ടോ ഉപാദക ഏകഹച്ച പുണ്യകര തീല ഉണ്ടോ ഉപാദക ധമ്മേന ധരം ബോധന്തി തേ നമതാമി മാദലി മാദലി ചിത മാദലി ഏകഹച്ച ജിന്ദുരോതി പുണ്യകര കുതോ കാമുദയാരോ ഗോ പിലോ പീതോ നേച ബാവി သီလဝန္တော၅ပါးသီလ၈ပါးသီလ၉ပါးသီလစသည်များပြားသီလများကိုမကျိုးမပေါ့မပြောင်းမကြအောင်ဆောင်ထင်းတတ်ကြပါ၏ဥပသကောခရတရားတန်ခါရဏသုံးပါးတို့ကိုရှင်းကပ်ကိုယ်ဝဲတတ်ကြပါ၏ဓမ္မိတတရားသဘင်ဓာရံဘောတိတိသာမယတို့ကိုတရားသဘင်တို့ကျွေးမွေးမှုတတ်ကြပါ၏ဒီထုကဲ့သို့ပုဂ္ဂိုလ်တို့ကိုအာငါတရားမင်းဒီနမတမိရှိကိုပင်နေပါပြီလို့ခါတပါတရားမင်းဒီဝိဇ္ဇာတာပြတ်တာမှာဆင်းပြီးတော့သူပြည်လောကဘုရားနာကိုအယက်လေးမျက်နာကိုရှိခိုးနေတယ်တရားမင်းလူလောကကိုရှိခိုးတဲ့အခါမှာမာဒရိနာသားကအိုးအရှင်တရားမင်းလူလီကသာလေအရှင်တရားမင်းကိုအလေးကလေးပြုတည်မဟုတ်ပါလောရှင်တရားမင်းကလူလောကကိုဘာကြောင့်အလေးကလေးပြုပြီးရှိခိုးနေပါသလဲလို့မေးတဲ့အခါတရားမင်းကအေရာမန္တလီတဲ့လောကမှာလူလောကထဲမှာလူတွေဟာကုသိုလ်ကောင်းမှုကိုရဲရဲပြုလုပ်နေကြတယ်ဒါနကုသိုလ်ကောင်းမှုကိုရဲရဲချင်းမတော်မတော်မတော်မဆုတ်ပဲနဲ့ဝမ်းပန်းတလာကြည်နူးစွာဖြင့်အပြုလုပ်ကိုလိုပြုလုပ်နေကြတယ်။ဒီလတရားတွေကိုလည်းမကျိုးမပြောင်းမကြောက်မပြောင်းမချောင်းအောင်ဆောင်ရှင်းနေကြတယ်။ဘုရားဘောမတရားဘောမသံဃာဘောမလည်းယုတိလေးစားမှုကုသကတော်ရှိကြတယ်။သာမယတို့ကိုလည်းတရားသဘင်တို့ကြွေးမွေးမှုတတ်တယ်။ထိုကဲ့သို့ပုဂ္ဂိုလ်တို့ကတရားမရှိကိုနေတယ်လို့မာဇရိနာသားကိုအကြံမင်းကဖြေချတဲ့စကလုံးလေးဒီကိုမြတ်စွာဘုရားဇေရဝံကျောင်းကတည်တော်မူ၍ယံတို့ဓာတ်တော်ဇနင်းအကြံမင်းဒီလူတွေကိုရှိခိုးနေတယ်အကြံမင်းဒီလူတွေကိုဘယ်လိုပုံပုံတွေရှိခိုးနေလဲကိုတော်လေးများများပြုလုပ်နေတဲ့ပုဂ္ဂိုလ်ဒီလာရှိတဲ့ပုဂ္ဂိုလ်ဘုရားတရားသံဃာရဏသုံးပါးကိုချင်းကကိုးကွယ်တဲ့ပုဂ္ဂိုလ်တရားသဖြင့်သာမယံတို့ကိုလူပြုမှုနဲ့ပုဂ္ဂိုလ်တို့ကိုအကြံမင်းရှိခိုးနေတယ်ဘယ်လိုဤကဲ့သို့ကြံမြင့်ရှိခိုးပြီးတကယ်တော့တိတိသိင်းတို့ဒီလည်းပဲဘုရားတရားသံဃာယရဏမြတ်သောမှာပေါင်းတို့ကိုယုတိမြတ်တို့လက်ဆောင်မှုယူရှိခိုးရသောကုသိုလ်စေရနာတရားစွန့်အားတို့ကြောင့်ဘေးခတ်သည်ယံခတ်သည်အန္တရာယ်ခတ်သည်ဆိုဤခတ်သည်ကျောင်းကြခတ်သည်ဆင်းရဲခတ်သည်တို့မှာပြင်းစင်လွန်ပြောင်းမထီမရောက်ပဲမိမိတို့အလိုရှိရာကောင်းတဲ့အကြံစီရမြန်လို့သောလောကီလောကုတ္တရာကောင်းရိုးချမ်းသာတို့ကိုဘဝမရှာခံစားနိုင်ကြသည်ဖြစ်ကြပါစေ။အလုစင်တိုင်းခြင်းကြောင့်ပေါ်များအထုပေါ်ပဲဖျားဓမ္မမို့ယင်ပြည်တဲ့စုတိုင်းခြင်းသုံးပြီးမျက်မှောက်ပြုရမှာလို့ဒီဖျား။နော်။မိုးဆရာတော်ဤဆုံးမနဲ့ကြွရင်တော့အလုစင်တိုင်းကျင့်ကြံပါမယ်အထုပါဝေဘုရားဘယ်လိုဆိုရမလဲတို့စေတ္တာကျင့်ကြံပါမယ်အထုပါဝေဘုရားတို့တကြီးတညာလေးလို့ဆိုမှာကောင်းမယ်တို့တစ်ခါပြောမိမယ်ကဲဒီနေ့မဆော့ဘုရားရှင်ရဲ့ဆုံးမတရားတော်လွန်ခဲ့တဲ့2600လောက်ကပေါ့တို့ဘုရားရှင်ကအညာတပိဂုံးတင်ပြံငွေရှိတဲ့ခြေတည်54ကလေးတရားငွေကိုရရရောရောနှမျောမတော်ကျဲဆောင်ပေးကံလူတန်းအပ်သောစေတဝန်မြေခေါ်ရွှေချောင်းတော်၌ပရိယာပတ္တမြတ်တာရှင်ပြောသတင်းသုံးတော်မူသောနေ့တည်းမှာဟောပေါ်ညွှန်ပြတော်မူခဲ့ဒီကဤဒါနဝက္ကတံယောနိဒာနာဝကတန်ယုပါဠိတော်ခြေကအဘိဓမ္မယတန်ယုကနာရှိသောတံပစ္စဥဒ္ဒကတုတ်တံအရှိခံတရားတော်
တံပစ္စဥတ္တကတုတ်တံရှိခံပါဠိတော်မူရင်းလေးကိုအရှင်းပြုပြီးတော့ဟောကြားမှာဖြစ်ပါလိမ့်ကိုမြန်မာလိုပြောစတဲ့မြန်မာလိုနာမည်လေးထည့်မယ်ဆိုရင်တော့သောတံပံရှင်ရခြင်းအကျိုးသာသနာတွင်တွေ့ရသောလူလူဖြစ်ရာကျိုးအဲ့ဒါအရိယာဖြစ်ရာရဲ့ကြီးစုဒီတရားကိုဘုရားရှင်ပရိသတ်၄ပါးကိုဟောတော်မူတယ်အနာရဘိသတိဆိုတာတရားဓမ္မတွေပြည်တဲ့အတိုင်းပေါ့သာသနာတော်ကြီးမှာအလွန်ကြီးစုများတဲ့ဥပဒကကြီးနော်သူရဲ့ပစ္စည်းဥစ္စာတွေဒီစေတမင်းသားရဲ့ဥယျာဉ်ကိုငွေနဲ့စပ်ပြီးတော့ဝယ်ရတယ်မရောငွေနဲ့စပ်ပြီးတော့ရောင်းမှဝယ်မှရသို့တော့နာမည်ထည့်ရင်တော့မှတို့ဥယျာဉ်ကိုပဲနာမည်ထည့်ရမယ်စေတဝန်စေတဝနာဥယင်စေတဝံကြောင့်အဲ့လိုထည့်ပေးပါမယ်ဟုတ်ကဲ့လှူရပြီးရောတရားတရားဤနာရဝေသတိဖြစ်တဲ့တုတ္တထနာရဝေသတိနာမည်ကမူရင်းသည်တုတ္တထလို့ခေါ်တုတ္တထသည်သူကျွဲဟာတနည်းရစေကျိုးဖြစ်ကိုလှည့်နေတယ်ယောက်ပါလို့တဲ့ပုဂ္ဂိုလ်ဟာရာဇကြိုမှာရှိတော့ရာဇကြိုကိုခေါ်တော့ဘွာလက်ဆောင်ဘုရားရှင်ဒုတိယဝါဒီရာဇကြိုမှာဝါဆိုဖြစ်တယ်နော်အဲ့ဒီရှင်မှာတနေ့တနေ့ကိုလေမက်ဆောင်ဘုရားရှင်ဝါရင်းသုံးလံပတ်လို့လို့လေးတရားလေးရလိုက်ကြတာသောတာပန်လေးတရားကံဖြစ်ကုန်ကြအဲ့ဒီတော့အဲ့ဒီတည်းမှာဘိမိတာရာမင်းကြီးလည်းပါလေပေါ့ဘိမိတာရာမင်းကြီးကလည်းသောတာပန်ဖြစ်တဲ့အချိန်မှာသူလည်းပါတယ်အရိယာဖြစ်ကုန်တယ်ဝိတာခသူကျွဲဝိတာခသူကျွဲလည်းပဲအဲ့ဒီဝါရင်းမှာပြအနာဂါဖြစ်တယ်ပထမတစ်ချိန်တရားဟောတရားနာတရားကျင့်သောတာပန်ဖြစ်တယ်နောက်တနေ့သွားတယ်ဆက်ပြီးတရားနာတယ်တရားကျင့်တက္ကရာကံဖြစ်နောက်တနေ့သွားချတယ်တရားနာတရားကျင့်အနာဂံဖြစ်ညာလိုက်ကြတယ်နော်ဘယ်နည်းရဲ့နာဂံဖြစ်ကုန်တဲကုန်သတ္တဗံတဲကုန်တဲကုန်ရောင်းတကုန်ဘယ်နည်းရဲ့ဖြစ်နည်းရဲ့ဖြစ်ပြီနော်တက္ကရာကံလောက်တော့ဖြစ်တယ်မြင်မဖြစ်သေးဘူးလားမဖြစ်သေးဘူးစိတ်တကြစရာကောင်းချက်ဖို့ကောင်းပြီလည်းဆိုဓမ္မချက်ဖို့တော့ရသေးပြီပုံများမရရင်နောက်တစ်ခါမလာတော့ရအောင်လို့ချက်နော်အတခေါ်ဆိုတာဘယ်လိုရှိမှမပြောတတ်သေးဘူးကြောက်မယ်မကြောက်မယ်ဆိုတာလည်းအာမမခံနိုင်ဘူးဘုရားမခံနိုင်ဖောက်ဖောက်ခံနိုင်ဖောက်ဆီရှူရဲ့အတက်ပြန်အကြမြန်းဘယ်နည်းမသားပေါ်မင်းမသိဘူးဒီလာမလားတော့မပြောတတ်ဘူးခိုင်းလို့သိမကောင်းညင်လို့ဖြစ်ခန္ဓာကိုပျော့စီးပျော့စီးဖြစ်နေလုံးဖတ်ဖတ်ဖြစ်နေသံခတဲ့ပုဂ္ဂိုလ်ဘုမစေတုံးကပဲအဲ့ဒါညနေကြတယ်ဘုရင်မဟုတ်ဘူးတပည့်ကြီးကိုဟောခိုင်းတယ်ဘုမကြတော့ဒီမှာကြတော့တနေ့၃ချိန်ဟောပြီနော်ဘုမပါဘာဖြစ်ရှင်လဲချော့စီးနေတော့တာဘာလို့ဖြစ်စီရှင်အထူးသာ
ဟုတ်ပြတာကြီးကြီးရမောစရာမဟုတ်ဘူးနော်မှန်ပါဗျာဓမ္မတဖို့တော့ရစေရှိနေကိုမိသားစုတည်းဘုန်းကြီးကမောင်မမိသားစုကြီးဓမ္မတဖို့တော့ရှိချင်သွားပြီးရတော့လို့ဆိုရင်တော့မတွေ့လဲကိစ္စမရှိတော့ဘူးမဆုံးစည်းလဲကိစ္စမရှိတော့ခတိမြင်သွားပြီဘုမှန်ပါဗျာနော်ဒီနေ့သုတ္တထဆိုတဲ့အနာတဘက်တိလောက်ပါသူရောက်ပါတော့လို့တဲ့ပုဂ္ဂိုလ်ကစေတဝံဒီကျောင်းတော်ခေါ်သွားတာဘိလုံအကျောင်းကိုလေဘိလုံအကျောင်းကိုခေါ်သွားတော့သူကလက်ရှင်လို့မဟုတ်ပါဘူးမိကိုသူသူချာချာပုဂ္ဂိုလ်တစ်ပါးနဲ့တွေ့စီပေးစီခြင်းနဲ့တင်ခြင်းဆိုပြီးခေါ်သွားတယ်ဖေအနားနဲ့ရောက်ဒါဆိုဘုရားရှင်ကအလားပါတန်လာပါပြောတာဝချိတာလာတဲ့အကြောင်းဘုရားကသူတ္တထာသင်လာခြင်းဒီကောင်းသောလာခြင်းနဲ့သောကတံဒီသူတ္တထာသူတ္တထာဘုသူတ္တထာသူဖေဒီနေ့သောကရံလာခြင်းသည်သူအခဏကောင်းသောလာခြင်းဖြစ်ပါသည်။သင်လာခြင်းသည်ကောင်းသောလာခြင်းပါပဲ။အဲ့ဒီရှိမကုကဘုရားရှင်ရဲ့နှုတ်တော်ကထွက်လာတဲ့စကားလုံးလေးကိုကြားလိုက်ရတယ်။သူတ္တထညာတဝေတစ်ချိန်လောင်းမှာချက်ချင်းကြက်သိမ်းဝင်းရင်းနေထားပြီးတော့ဝမ်းသာတဲ့စိတ်ဖြစ်ဖြစ်ဘုရားရှင်ကအနုပုပ္ပိကကထာဒါနကထာသီလကထာသိက္ခာကထာကာမနာအနိဒောကထာနေကာမတိတကထာမေကကထာဆိုစီစဉ်တိုင်းဟောဒါနကထာဧကံစွန်ကျက်လူချင်းချင်းကြောင့်တန်တရာမှာချမ်းသာကြွားတဲ့ကြောင့်သီလတရားတို့ကြောင့်လည်းပဲယောဂဝင်ခင်ဗျချမ်းသာတရားတဲ့ကြောင့်အဲ့ဒီဒါနသီလကုသိုလ်ကောင်းမှုတို့တော့လက်ချမ်းသာကြီးအချင်းချင်းခံစားဆန်စားရမယ်ကြောင့်နေကမတိကကထာအဲ့ဒီလူချမ်းသာဖြစ်ပဲလက်ချမ်းသာဖြစ်ပဲကွာတဲ့ကာမတော့ဇာတိတော့ဘောကာမတော့ဇာတိပဲဒီလောကီအာယုကာမဂုဏ်ဒီလူချမ်းသာလက်ချမ်းသာဘောတဲ့ဒီချမ်းသာကြအောင်တခဏလေးပါပဲကွာကောက်ရိုးမိလို့ပဲဒီအာယုတွေခံစားတဲ့ကောင်အစင်းမျိုးစုံတွေပဲခံစားနေအတန်မျိုးစုံတွေခံစားအနမျိုးစုံတွေခံစားတာအရာအတန်မျိုးစုံခံစားအတွေ့မျိုးစုံခံစားကောက်ရိုးမိလို့ပဲကွာတခဏလေးပဲအမြဲမဟုတ်ဘူးလောကီစည်းစိမ်ဆိုတာတခဏမသေးပဲအမြဲမဟုတ်ဘူးခွေးပိမလေးတကောအယူကဲကိုကိုက်နေတယ်လို့ပဲကွာဟုတ်နိုးအသာအဲအသာချွတ်နိုးနိုးအသာချွတ်နိုးနိုးနဲ့ခွေးပိမလေးသူကဲ့ရတဲ့အယောဂကြီးကဘာမှတဏ္ဍာရီလေးထွက်တာတော့အသားလေးထွက်လို့လည်းသူကဲ့ရသလိုပဲကွာအဲ့တလို့ကာမဘုအပြစ်တွေခေါ်တယ်အဲ့ဒီကာမကာမနာအာရိမကထာကနိခမတိသကထာဖြုံးမြောက်တဲ့ခြင်းစဉ်လေးကြီးဝိပဿနာခြင်းစဉ်လေးကြီးဒီခန္ဓာအစဉ်ကိုညာချီးပြီးသုံးသပ်လို့ဒုတိယဏ္ဍရာလေးကိုတွေ့ဒုတိယရဲ့အနိစ္စကိုမြင်လို့အနိစ္စမှုအနိစ္စဆိုရင်ဖြုံးမြောက်သွားပြီဒုတိယယုတ်တရားနဲ့နေရာတွင်ဒုက္ခကိုမြင်လို့ဒုက္ခမို့ဒုက္ခဆုံးရောက်သွားပြီ။ဒုဏ္ဏဓမ္မသင်္ခါရတရားတို့အနတ္တမြေအနတ္တမို့အနတ္တဆုံးရင်အထုံရောက်ပြီပေါ့။တဏ္ဍာရဲကသုံးဆက်တော့ထွက်မှာပေါ့။အဲ့တော့ပေါ့ဆိုမေကကထာအထုံရောက်ဖို့အတွက်မေကရှင်ပါအချင်းတရားဝိလမေကနေစောင့်နေရတဲ့သမာဓိပညာမေကတော့ဖြစ်ဆိုရင်ဖြည်းဖြည်းဝိသိကတာခင်ကြပြီ။တဏ္ဍာတိရာသုတ္တဆေကပညာဟိဩတ္တပံသူတော်ကောင်းဥစ္စာရတဲ့ခန္ဓာပါကိယောညာနေတာပြုလို့ကြတော့နော်အများဘူးလားမြန်ပါရဲ့ဗျာတည်ညာနေညာမှာပေါ့ပါရင်ဖြစ်ထားတာကမနေတော့နော်တက္ကမပါရမီဖြစ်ဖြစ်ရှိရစေတဲ့တက္ကမတို့ပါရမီဆိုတာရှိကရစေရှိကရပါရမီဖြစ်နိုင်ရတယ်ညဆောင်ဘုရားရှင်ရဲ့ပါရမီကိုဖြည့်ခွင့်ရတယ်အဲ့တော့သူသောတာပန်နဲ့ဖြစ်ရောညဆောင်ဘုရားတောဝတိကိုကြွတော်မူပါတော်ကြည့်ကိုကြွလို့ရှိရင်တပည့်တော်ကြီးရှင်ဘုရားဘုရားမွေတန်ခါတော်ဘာသတင်းတော့ကျောင်းတက်ကအဖြစ်တပည့်တော်ပြပါမယ်ဒီရှင်ကစပြီးတပည့်တော်ရှင်ဘုရားတော်ကြည့်ကြွရင်ကျောင်းတက်ကသူတတ္တရှိတယ်လို့မှပြန်လဲရောက်ပြီပြောကောင်းမလဲအဲ့
ကြောက်ခံတယ်။လားတဲ့သူကအိမ်ရောက်ခရက်ကိုကကိုသားသမီးဒီကိုရောအိမ်မှာစီရင်နံပါတ်ပုံပေါ်ဒီလာတောင်းအကုန်ပြီးစားစရာတောက်စရာပုံပြီးစားစရာတော့အိမ်ရှိမှမန်းတကူဖိုးထားတာအကုန်ကျွေးတာအယုတ်အမြန်အရမ်းလက်မှန်ပြီးညာဒီလာရှိတဲ့ပုဂ္ဂိုလ်ဒါဒုတိယပုဂ္ဂိုလ်ဒီလာမရှိတာမယွေးဘူးအကုန်ကျွေးအဲ့တော့သူ့နာမည်ဖြစ်သွားတာကအနာထပိဋိကတာကိုယ်ပွေရမဲ့တဲ့ပုဂ္ဂိုလ်ကိုအစာရည်စာပိဋက်စာယွေးပိဋက်တော်ဆောင်နာတပိဖြစ်သွားတယ်သူ့တတနာမည်ပြောင်းပါနာတပိတိနာတပိတိလို့ဖြစ်သွားချာနာမည်ဆိုတာဒကာရမတို့ရဲ့လူလူရတာမဟုတ်ဘူးနော်သူ့ရဲ့ပြုလုပ်တဲ့ကံတရားပေါ်မှာအဲ့ဒီနာမည်ကတင်သွားတာပြတ်အတိတ်ကဖြစ်ကျင်လာခဲ့တဲ့ပါဠိမြတ်ဒီနာမည်ရဖို့တဖြစ်ကျင်လာခဲ့တာနာမည်ပဲဖြစ်သို့တော့ဒီနာမည်ကတိတချက်စာမလိုဘဲနဲ့လူတိုင်းရဲ့လုပ်ဖြားထဲမှာရေပန်းစားလာခဲ့တဲ့ဘုသူတဲ့အနာထပိဋိကတာကိုယ်ပွင့်ရမရှိတဲ့ကိုယ်ပွင့်ရဖြစ်စားစရာမရှိတဲ့စားစရာမရှိအောင်ဒါစားစရာတော့စားမရှိတဲ့ကိုစားစားတော့စားပြောပန်ပိုးပြီးလူတန်းသွန့်ကျဲတတ်တဲ့ဆွမ်းအားရှိတယ်အရိယာဆိုတော့တိတ္ထံနေတရားမှတ်လို့ရတယ်လူရမှာတွင်ရမှာမတောင့်မတွန့်တူဘူးသူကသူ့မှာလူတွေနဲ့ပါဝါရှိတတ်တည်ရှိတယ်သရဏတရားနဲ့အသိရှိတယ်ဘုရားရှင်ရဲ့အဆုံးအမကိုရယူတတ်တဲ့ဤကစပြီးတော့ကုသိုလ်ကောင်းပြုလို့ကိုလည်းသရဏတိကိုလက်သည်အမြဲတမ်းဖြန့်ပြီးသားဖြစ်တယ်သရဏတရားလက်ဖြန့်ပြီးသားဖြစ်တယ်နော်အဲ့တော့သူကဘုရားကိုချောက်ကြတယ်တပည့်တော်မှာဖြစ်ပေါ်လာတော့ပစ္စည်းဥစ္စာတို့ဒီတပည့်တော်တို့မိသားစုအတွက်တစ်ခုတည်းမဟုတ်ပါဗျာသာသနာတော်အတွက်ဖြစ်ပေါ်လာခြင်းပါဘုရားတရားသံဃာရဏသုံးပါအတွက်တပည့်တော်မှာဖြစ်ပေါ်လာခြင်းတော့တပည့်တော်ဖြည့်ရှင်းအပ်စပြီးတပည့်တော်ဓမ္မဆွမ်းသင်္ကန်းတော်ဒီပစ္စည်းလေးပါးနဲ့ပါလိုတက်ကအချိန်မရွေးအလူခံတော်မှာဗျာပစ္စည်းလေးပါးတကပိတ်ဒီလိုပဲတကားပြုအဲ့တော့ပစ္စည်းတော်တကားဆိုတော့ဘုရားရှင်ကတော့ဘယ်လိုဘယ်ပြောမှာလို့ဒီမှာတကယ်ဘုရားကြွလာပြောခဲ့ပြီခဏလေးအဲ့ဒီဇေတဝန်အကြောင်းကိုမြင်တဲ့ပတ်စံနဲ့စပြီးဝယ်ပြီးတော့54ခတိကုန်ချခံပြီးဆိုကြတယ်ဘုရားကပတ်စံတော်တန်ဖိုးရှိမှာပါအားစတကယ်ဆိုရင်အင်းတရားလားတကယ်ဆိုတော့ရှိတယ်ဟုတ်ကဲ့တကယ်ဆိုသိတယ်လားနော်အင်းတရားကလေး50 54ခဲ့တယ်အင်းငါးတော့ခုထိကျတော့ဒုချက်ကြီးမားစွာဖြင့်ခုထိကျန်နေသေးတာကို2500ကျော်လုံးတဲ့အဲ့ဒီနေရာဘယ်တော့ကြီးကျယ်ခဲ့မလဲရှင်ကောတန်ဃာတော်ကပရိသုံးတော်မူခဲ့တာလေဒီအဲ့ဒီဒီအဲ့ဒီအိန္ဒိယနိုင်ငံကရာဇီချမ်းတော်တတ်မှုဒုချက်ကြီးမားစွာဆောက်လေဆောက်ဘုပ္ပိလောမှာကောသံဝိပီမှာကောသံဝိပီရောက်တာကောသံကပါဝါရိကတချီလူပြတဲ့အကြောင်းကြီးတယ်ခောသကတချီလူပြတဲ့အကြောင်းကြီးတယ်ဒုချက်ဆိုရင်ဆယ်ပြီလောက်ရှိတဲ့သူဆိုအနည်းဆုံးကို6ပြီလောက်ရှိတယ်။တရင်သုံးတော်မူတဲ့တိုက်ခန်းကခက်ချင်းကြီးပဲ၊ပေး30ကျော်လောက်။ဆယ်ပြီ15ပြီလောက်ပဲခန်းတယ်။အခန်းကြီးခန်းကြီးနဲ့ဒုချက်ကြီးမားစွာဆောက်ဖို့ပူဆန်းတယ်၊ပူဆန်းခဲ့တယ်။ကြီးစားဘယ်လောက်ကြီးမားခဲ့တယ်။ခါနဲ့အောင်းမိတယ်အဲ့ဒီနေရာကတော့ကောသံဝိပီနဲ့ရောက်သွားတော့ဘုရင်ကောသံဝိပါတရားဒီလေပေါ်သိစားတော့သုတ္တန်လေးကိုကြွချင်တာနားလေတော့ဟာဘယ်သုတ္တန်ဒီများမဆောင်ဟောပဲလားဘုရားဒီနာမပြခဲ့တာဒီနာမရှိခဲ့တာအိုးမိတော်ဝဲလာဘုရားကိုတရေရလို့မိဒီဘောပေါက်ကိုကြာသွားတာတရေရတယ်အဲ့ဒီရှိမှာ2000ခုနဲ့ကအဲ့ဒီစတော့ခဲ့တာဩလောကမှာရှိသူတော်ကောင်းနေတာကြီးလို့တရင်တော့ခဲ့တယ်ရင်လိုက်တော့ဘူးအဲဒီတမှာပြည်တယ်စာအုပ်ထဲမှာရင်လိုက်တော့တင်းတော့ရင်လိုက်တော့ရင်လိုက်တော့မှမြတ်စွာဘုရားရှင်ရင်လိုက်ရွေးတည်ယူပြီးတော့ဘုရားပြဖို့ဘုရားရှင်တန်ဃာတော်မြတ်ကိုအ
အဖေရလေဝဘောပါလာရင်းနဲ့ရွေးနဲ့ရင်းနဲ့တော်တော်မှာဘဲကများတယ်ဖေရရှင်လေဝဘောပါလာရင်းနဲ့ရွေးခါမှာပြောပလောက်ပါဗျာရင်းနဲ့တော်တော်အလုံးများအေးရှိပါရန်တို့ငါဖေရတိပြီးတော့ဒီမဟောတဲ့တရားကရှင်းနေတော်မှာရှိတယ်ရင်းနဲ့ရွေးတော့ရှိတယ်ဟောတဲ့တရားကဒီလောက်ပဲရှိတယ်ပြီးတော့လေငါဖေရဆုံးမတဲ့တရားကိုတိတဲ့ပုဂ္ဂိုလ်ကလေဝဘောပါလာရင်းနဲ့ရွေးတော့ရှိတယ်မတိတဲ့ပုဂ္ဂိုလ်အဲ့လိုခုများရန်တို့ဒီတရားကြီးချင်းချောင်းပေါင်းအားထုတ်လို့တမက်တဘူရပ်သွားတဲ့ပုံပေါ်ဒီဒုက္ခတို့ဒီရင်းနဲ့တော့မှရှိတဲ့ရင်းနဲ့ရွတော့ဒုက္ခတွေကုန်ခဲ့ပြီပြီကွာလေဝါဘောပါလာတဲ့ရင်းနဲ့ရွတော့ဒုက္ခကျန်တော့တယ်ဥပမာလေးကြီးပြပြီးတော့ဟောမြတ်တာလေးကိုကြီးလိုက်တော့ကြီးလိုက်တဲ့ဩဘုရားရှင်ဒါလေးကြိုင်ပြီးတော့ပြလက်တွေ့ပြတာကိုဘုရားကတရားဟောတော့ဥပမာလေးကြီးနော်ရှင်ရဲ့ဘုရားပြကြည့်မေလို့ငါဗျာလေဝဘောပါရင်းနဲ့ရွက်အနှဲငယ်လေးကွာအနှဲငယ်ပဲရှိကြည်တမက်တဖို့ရသွားသောပုဂ္ဂိုလ်တို့ဒီဟာလေကြည်ရင်းနဲ့တော့မှရှိရင်းနဲ့ရွက်တော့ဒုက္ခတွေအကုန်ကုန်ခဲ့ပြီကွာဒီလောက်ပဲကြံတော့လေဒုက္ခလေဝဘောပါလာတဲ့ရင်းနဲ့ရွက်တော့ဒုက္ခကြံတော့တယ်မှန်တာပေါ့ကြည်တမက်တဖို့ဒါကြောင့်မို့လို့အရိယာဖြစ်အောင်ကြိုးစားအရိယာဖြစ်အောင်အလိုလိုခိုင်တာတခြားမဟုတ်ဘူးတရားဓမ္မတို့ဒုက္ခတွေငဲတဲ့အလို့ဘုရားအထုတ်တဲ့လို့ညာလေးပဲနော်တရားအထုတ်လို့ဒီပါတယ်ဒုက္ခနေတာအိုနေတဲ့အလို့အနာနေတဲ့လို့အတိနေတဲ့လို့ဒီအရိယာသူတော်ကောင်းတဲ့ကျင်းသောပြီဆိုအိုနာတိနေသောပြီမပြောဘလောက်ကချမ်းတော့ပောက်ခရတာဒီသုတ်တယ်ကိုလက်ကြည့်ပြန်တော့ဒီအရင်တန်ကယူစနာဟိုဘက်ကိုဘေးယူတာ50အထိတ်ကယူတာ50အနည်းယူတာ50ယူဇနာ50 50တိယူဇနာ73ပိုင်းနဲ့ဒီယူဇနာ50ကျက်ပြတဲ့ဒီရေခံကြီးမှာရေတို့ဒီတဲ့ကန်းနဲ့ပြီးတောင်းအောင်ဒီရေပြေဥပမာလေးပြတယ်ဗျာအဲ့ဒီရေခံထဲကရေကိုလူတစ်ယောက်မှာ30လောက် 23 လောက်ယူပြီးတော့လေဝမှာတင်ပြဥပမာလေးပြန်ပြောပါလေဝမှာရှိနေတဲ့ဒီရေကလေးနဲ့23ရဲ့ရေနဲ့ကြည့်ရေကန်ထဲမှာရေယူဇနာ50ထဲမှာပြည့်နေရေကန်ထဲကရေကဘဲကများတယ်ခွဲလို့ဉာဏ်ပြောပြဉာဏ်တန်တော်တို့ကဘုရားကြီးတော်မူသောမြတ်စွာဘုရားဘုရားရှင်လေဝါဘုရားရှိနေတဲ့ရေဒီက20 30ရေဒီမပြောဘလောက်ကလေးပါဘုရားရေကန်ထဲမှာရေညက်နှိုင်းစင်နှိုင်းစင်ကြည့်မှာဆိုရင်အစိတ်တရားမှာတရားမှာအစိတ်တရားစိတ်အစိတ်တရားလည်းရေတွက်ခြင်းကမဆုံးဆောင်ဘူးအစိတ်တစ်ထောင်လည်းရေတွက်ခြင်းကမဆုံးဆောင်ဘူးအစိတ်တသိန်းပြင်းလည်းတော့သင်္ကန်းကလေးရေတွက်ခြင်းကမဆုံးဆောင်နိုင်ပါများဆောင်ဗျာရေကနေကရေအလွန်များပြားလှပါလေဝါပေါ်မှာရှိနေတဲ့ရေကမပြောဘလောက်ကလေးပါဗျာစက်သုံးစက်ကညာတို့ထုံနေသူစွာပဲအဘယသာနာတော်မှာတွေ့ပြီးတော့တတ္တသီလသုဒ္ဓဇာကပညာဟိဩတ္တပါတိဟူသောသူတော်ကောင်းဥစ္စာယရဏခဏပောင်းနဲ့ပြည့်စုံသောသောတ္တပတိမဉ္ဇဉ်ဖူညင်းအရိယာဖြစ်ရတဲ့ဘဝအရိယာဘဝကိုရောက်ထားသောပုဂ္ဂိုလ်သည်ဒီဘဝမှာရှိနေတဲ့ရေ20-30လောက်ကဒုက္ခကြံတော့တယ်ပဲလို့ရေကနေမှရှိတဲ့ရေလောက်ဒုက္ခတွေကုန်ဆုံးခဲ့ပြီဒီနေ့ဘုရင်တို့အာထုံးနေတဲ့အချိန်မှာဒီကံသရတရားကိုအရင်တည်းပြီးစူးစမ်းနေတဲ့အချိန်မှာတတဝရိယသတိတမလေးပြန်ပုံငါပေါ့ဆွဲလုံးတော့ဝရိယပြန်စူးစမ်းစူးစမ်းစူးစမ်းခန္ဓာဖြစ်ခြင်းဖြစ်ခြင်းလက္ခဏာကိုလမ်းလမ်းပြီးတွေ့တွေ့နေတဲ့အချိန်မှာဖြစ်တဲ့စေဒနာတတိတိအလွန်ကြီးစုများနေတယ်အရိယာတကအရိယာဖြစ်ဖို့တကောင်းပွင့်နေအပိလေးတည်းအပိလေးတည်းပေါ်နေတဲ့သဘောတည်းကိုခန္ဓာဖောက်ပြန်တဲ့သဘောတည်းပေါ့။ကြောင်းရဆိုင်အကြည့်နဲ့အကြည့်ခန္ဓာပြီးစက္ကန့်ဖြစ်နေစက္ကန့်ဖြစ်နေ။လောကကနေမောကနေထုံကနေခြင်းနဲ့ကနေစက္ကန့်ဖြစ်နေပြင်လိုက်ဖြစ်ဖြစ်ချင်းဖြစ်ချင်းလက္ခဏာကိုမြင်နေတဲ့အချိန်မှဖြစ်တဲ့စေတနာလေး။အဲ့ဒီလန်းလန်းပြီးတော့မြင်နေတဲ့အချိန်မှဖြစ်စေတနာသောတတ္တိတိ။ဘာတကားပွင့်နေလဲ။ဒိဗ္ဗံတကားပွင့်နေတယ်။ဘာတကားပွင့်နေလဲ။မပြောပြောက်ကလေးနော်။ဒီအသိဉာဏ်လေးဒီခန္ဓာရဲ့သဘောလေးကိုအနည်းငယ်သောအရှင်ဒီမှာအနည်းငယ်သောရပ်ပိုင်းတွင်မှာသိနိုင်အောင်စူးစမ်းနိုင်ခဲ့တဲ့စွန့်ဤတတ္တိကုသိုလ်စေရနာသောတတ္တိတတ္တိဘာတခံပြဖို့
အဲ့ဒါကြောင့်ခွေးတို့ပြတ်ပေါက်နေတာဒီစေနာလေးကအနည်းငယ်တော့အချိန်လေးလို့ပြောရတယ်ရစ်ကမပြောတော့ရစ်လေးတော့တော့စွန်အောင်ပြီးပါဝါစွန်အောင်ကအလုံးအားကြီးတယ်မိတိညာနဲ့မှနှိမ့်ဆလို့မရတော့ဘုရားရှင်ရဲ့အဆုံးမပြောခဲ့ပြီးပြီလောကမှာကြည့်ဘုရားအဆုံးမရှိတဲ့နေရာနဲ့ဘုရားအဆုံးမရှိတဲ့နေရာဘယ်ကများမရှိတဲ့နေရာပါဗျာအမေရိကန်နိုင်ငံမှာဘုန်းကြီးတို့လေးယောက်မှကြည့်ဒီလိုတရားတွေလုပ်နေတဲ့နေရာနဲ့မလုပ်တဲ့နေရာဘယ်နေရာများလုပ်တဲ့နေရာဘယ်နေရာများဒီအထုတဲ့ဘုရားမပြောဘလောက်ကလေးမပြောဘလောက်ကလေးသူမြန်မာမိသားစုတွေအများကြီးပဲသို့တော့ဒီလောက်ကလေးပဲရောင်းနေဒီလောက်ပဲရှိနေတယ်ဟုတ်ကဲ့လားဒီတရားတွေလူညံတွေကိုလိုလိုလားလားရှိတဲ့ပုဂ္ဂိုလ်ကအငင်းငယ်လေးသာတရားဓမ္မတွေမလို့မလားနိုင်ရဘူးအလို့စိတ်ကသာရှိလို့ကြီးနေလို့စိတ်ကတကယ်တည်းအမလို့နိုင်ရဘူးလုံးလုံးကိုသူ့ဝါဒနာမှာပေါ့သူ့ဝတ္တမဆိုတော့ရကျင့်မှုဆိုမရဘူးအာထုတ်မှုမရဘူးဒီလောက်ကတရားတရားကျင့်အာထုတ်ရတာကိုဇွဲကျင်ပြီးစူးစမ်းရတာကြီးစည်းတန်တဲ့နေရာမှာကြီးတော်ဝါစီးစွင့်နဲ့ချောင်းထဲမှာလှေလော်တဲ့အခါမှာရင်ကန်တော့ရကြီးစည်းတန်တော့ဘူးဒီရည်တန်တဲ့ကရည်ရည်ဆန်တဲ့တက်ပြီးတော်ရတဲ့လေးသည်အနည်းငယ်အနည်းငယ်သာရွေးတာဟုတ်တယ်လားရည်စုံလိုက်သွားတဲ့လေးကြတော့မြန်တယ်ရည်စုံလန်းကမြန်တယ်ရည်ဆန်တဲ့အလုတ်ကဖြည်းဖြည်းတဖြည်းဖြည်းတဝီဝီတဝီဝီသာလေးတဖြည်းဖြည်းသာအာတိဝီတော်နိုင်မှရောက်တကံကိုလိုချင်တဲ့နေရာကိုမလုံနိုင်ရင်မရောက်ဘူးရည်စည်းတော့ပါတော့မှာပဲအဲဒါလို့ဒါကြောင့်မလို့ကမ္မထာအားထုတ်ပြီးဆိုရင်ရတာတက်တင်ပြီးဆိုတာတတဝရိယတရိမြတ်တယ်ပေါ့တို့မချင်းရှားလဲမှတ်နေရမယ်မှတ်လို့ရဖို့ရမယ်တခါတိုင်းပြင်းစည်းပေါ်တော့မပြင်းနဲ့မြင်ပါလို့ပြင်းနေရတယ်လေတတန်တရားလုံးကပြင်းလာခဲ့တဲ့ယက်တိသားတွေနေ့တွေအများကြီးဖြစ်လာပြီဒီတတိပြီမှာခြေရင်းတက်လုံးမှာလောဘလောဘမောတဲ့အခြေအနေများခဲ့ပြီးဒီအလုပ်တွေကအကြောင်းကျို့ညင်းညင်းမှလုပ်ပြရတာနဲ့ပေါ့လို့ဒီစိတ်ကြောင်းရစိတ်ကိုမလုပ်ရဆုံးမှပြီးတော့ဇွေးတည်ပြီးမှတ်ရမယ်ဝရိယတည်ပြီးမှတ်ရမပြင်းရဘူးပြင်းရင်ဖြင်းတတ်တယ်နော်ပြင်းရင်ဖြင်းတယ်ဖြင်းရင်တော့မကြောက်ဘူးဟိုစဘာတော်လေးမှာစဘာဖြင်းနေဆိုတာဘာမှတော့လို့မရဘူးစိတ်မှလည်းဒီစိတ်မှဖြင်းတဲ့စိတ်ဆိုရင်ဒီတရားတော်မနာနိုင်ဘူးတရားတွေမကျင့်တဲ့တရားတွေအာမထုတ်နေတဲ့စိတ်ကြီးဖြင်းတဲ့စိတ်အဲ့ဒီစိတ်ပိုင်းဆံရာတွေတော့မကြောက်ဘူးဘယ်နေရာမှတော့အသုံးမဝင်ဘူးဟုတ်တယ်လားဥပမာသာရာကြီးကဘာပြောလဲဆိုတော့ပြောင်းပင်မှာရှိတဲ့ပြောင်းဖို့ဒီသုံးလို့ရတဲ့ပြောင်းဖို့ဒီဘယ်မှာဖို့လဲအောက်မှာဖို့လဲသုံးလို့မရတဲ့ကြောင်းဆန်ကြတော့ကြောင်းနံကြတော့အပေါ်မှာဖို့လဲဟုတ်တယ်လားအပေါ်မှာပွင့်နေတဲ့ပြောင်းနံလေးသုံးလို့ရတာသုံးလို့မရဘူးသုံးလို့မရဘူးဘယ်မှာသုံးလို့ရအောက်မှာဖို့နေတဲ့အဖို့ကမှသုံးလို့ရဟုတ်ကဲ့လားအဲ့ဒါလိုပဲမပြည့်သောကြောင်းဆံရှိတဲ့ကြောင်းဆံတို့သည်အပေါ်မှာရှိပြီးတော့ပြည့်သောပြောင်းနံတို့သည်အောက်မှာရှိတယ်သူတော်ကောင်းတရားတို့ဖြင့်တွေ့ချင်းမှုရှိတဲ့ပုဂ္ဂိုလ်များစိတ်ပိုင်းဆံရသည်အမြဲတည်းပုဂ္ဂိုလ်ကိုအမြဲတမ်းပဲနှိမ့်ကွယ်နေတယ်မာနကြာနေတယ်ဒေါသအာဃာတလေးဒီအမြဲတမ်းနှိမ့်ကွယ်ထားလိုက်စေတော့လာနာလေးမပေါ်အောင်မင်းသိတယ်အဲ့ဒီပုံပုံဒီအရိယာသူတော်ကောင်းတဲ့ရှိတဲ့ပုံပုံများရဲ့စိတ်တွေစိတ်ဓာတ်တွေဘယ်တော့မှထောင်သွားခြင်းမရှိဘူးဟာယာသူတွေဘယ်လောက်ရှိရှိပါဝါတွေဘယ်လောက်ရှိရှိဘုံတော်တွေဘယ်လိုနာမည်ကြီးကြီးယာသူတွေဘယ်လောက်ကြီးမားနေပြီစီအဲ့ဒါအယုံကြီးကောင်းသူတော်ကောင်းတဲ့ရှိချမ်းတဲ့ပုံပုံကအကုန်လုံးပါဖြစ်နေတယ်ညောက်ကိုင်းနေတယ်ဥပမာစဘာနာအာပိထားသောဇဝနာတို့သည်ညှက်ကိုင်းပြီးတော့မနေဘူးလားနားလည်ပြီနော်ညှက်ကိုင်းပြီးဇဝနာတို့သည်အမြဲတမ်းသုံးလို့ရတဲ့ဇဝနာတို့သည်ပြည်နေတဲ့အိဆံပြည့်တဲ့ဇဝနာတွေညှက်နေကြတာအဆံမရှိတဲ့ဇဝနာတောင်ထောင်းနေတယ်နားလည်ပြီနော်အဆံမရှိတဲ့ဇဝနာတွေပါဖြစ်တဲ့ထောင်းပြီးတော့ကြည့်ထောင်းနေတယ်ဘယ်လိုမှသုံးလို့မရဘူးအဆံရှိတဲ့ဇဝနာကြတာညှက်ကိုင်းနေတယ်သူသုံးလို့ရဥပမာလေးပြောပြမှာအဲ့ဒါလိုပဲတရားဆက်ရှိသောကုသိုလ်ကောင်းမှုတရားတို့ဖြင့်နှလုံးသားကိုတွေ့ချီချောင်းတဲ့ပုဂ္ဂိုလ်တို့
အမြဲတမ်းစိတ်ဟာဘာဖြစ်နေလဲစိတ်ဒီဘာဖြစ်နေလဲနှိမ့်ချနေတယ်စိတ်ပိုင်းဆိုင်ရာဒီဘာဖြစ်နေပြန်လားငုံညာနေတယ်တိမ်မွေးလာတယ်ဟုတ်ကဲ့လားမာနတရားတွေမရှိပါဘူးဘယ်လောက်နဲ့ဘယ်လိုလောကဓာတ်ပြည့်ပြီဘယ်လောက်ကြီးချမ်းချမ်းတန်းတန်းဘယ်လိုဖြစ်နေရဖြစ်နေဘသူဒီဘာဒီပြောပြောသူရဲ့စိတ်ထဲစိတ်ဆင်းနေတာအများနဲ့ပါပဲညွန်းညွန်းညံ့ညံ့တည်တည်မွေးမွေးပြောပြောပြောအဆိုးနေထိုင်နေရစလို့လို့လေးစားစရာဖြစ်နေတယ်။ဘာဖြစ်လို့လေးစားစရာတွေဖြစ်နေတယ်လဲ။အတိပုဂ္ဂလလို့လို့ဖြစ်လာတာမဟုတ်ဘူးနော်။ဒီဓမ္မတတိယဆောင်းပါ။အရိယသူရာကောင်းရဲ့ဓာတ်တတိလေးဒီကစိတ်ပမိုင်းဆိုင်ရာလေးကိုဘာဖြစ်လဲ။နူးညံ့စေတတ်တယ်။တရားကလေဘာဖြစ်စေတတ်လဲ။ကြည်ယောဂီလိုတတိထားကြည့်ကိုယ်ထိုင်တဲ့ခါထားတဲ့ခါသွားတဲ့ခါတတိပြထားသောညာလေးသုံးသပ်မယ်ဆိုရင်လက်အုပ်ရှိရင်နာလေးကစကဲယောဂီတို့အရှင်စီးပြီလို့ပြောလိုက်တော့အရှင်စီးပြီလို့ဆိုလိုက်ကြတဲ့ကယောဂီတဲ့အမူအရာလေးကတတိပြည့်တဲ့ယောဂီပုဂ္ဂိုလ်ဒီရှိတော့လေးချွေတော့မယ်ဆိုရှိတော့အမူအရာဖြစ်ပြီးချွေနေချွေတယ်ချွေတယ်ချွေတယ်တင်မလည်းပဲရှိတဲ့အမူအရာလေးကဖြစ်ပြီးလေးချွေတာချွေတယ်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 ဖြစ်နေချွေတယ်ဖြစ်နေချွေတယ်ဖြစ်နေတတိနဲ့ပထမငြိမ်းတာလေးဒီဆိုလိုက်တယ်နဲတူတူသွားတာလေးချွေတယ်ချွေတယ်ဖြစ်ချွေဖြစ်ချွေတာဖြစ်နေတယ်ကြည့်ပြတဲ့လက္ခဏာလေးကိုတပြည်းပြည်းဟောကျုံ့လေးထံပြပါချာကျုံ့လေးထံပြီးတော့လက်အုပ်ရှိရင်နာလေးတွေလက်အုပ်ရှိရင်နာတဲ့လက်အုပ်ရှိတဲ့လက်အုပ်ရှိတဲ့လက်အုပ်ရှိတာတဲ့ခါမှာလက်ကိုမကြည့်ဘဲနဲ့စိတ်ခါတည်ရင်လည်းရွှေရှားတဲ့သဘောကိုမြင်လာလက်ကလေးကရွှေရှားတဲ့လက်ကလေးပေါ်တက်လာတာလေးဒီခဏရည်နဲ့ဖြစ်နေချုံ့လေးဖြစ်နေရှိဘလို့ဖြစ်ဖြစ်တည်နေတာလက်အုပ်ရှိတာတဲ့ကိုကအမတ်ကလေးနဲ့လက်အုပ်ရှိတာလက်နဲ့ကိုထိတဲ့ခါမှာဟောပထွေချင်းကြည့်တဲ့ကညီလေးပေါ်သွားတာလေးဒီကျင်းသွားတာလေးဒီချီသွားတာလေးဒီအော်ဒါလေးတွေပကနေပကနေဖြစ်ဖြစ်သွားတာလေးဒီအော်တစ်ခုရှိတဲ့ကမှာကျင်းသွားတာလေးဒီမမလေးတို့ကပျော့ပျော့သွားတာလေးဒီငေးသွားတာလေးဒီအဲ့ဒီတက်ကလေးတွေတရုပ်တက်ရဲ့ကြောင်းမှန်မှုလေးဒီအော်ဒီကောဒါလေးတွေဖြစ်ပြီးချုပ်နေတာကိုဖြစ်နေတယ်ပြီးတော့မှဘုရားရှင်အာယုံပြုတ်ပြီးတော့ဘုံတော်ကြည်တော်မူတော်မြတ်စွာဘုရားကတော်ပါကြီးမကောင်းမအကုသို့မန္တန်ရတဲ့ချုပ်ခြင်းယုတ်ခြင်းတော်မူတော်မြတ်စွာဘုရားကိုဒီလိုတော့ကတော်ပါကြီးဒီဘက်ကမကောင်းမအကုသို့ချုပ်ရင်းရပါလိမ့်ခင်ဗျာ။ဆင်းရဲခြင်းဒုက္ခအပေါင်းမှလုံးကင်းတော်မူသောမြတ်စွာဘုရား။ဒီဘီတော်ကိုချောင်းကတော်ပါ යි ခင်ဗျာ။ဒီဘီတော်တဏ္ဍမှာဆင်းရဲခြင်းဆင်းရဲနေတဲ့ဒီဒုက္ခလေဒုက္ခဝေဒနာကြီးကိုခံစားပြီးပြီလေ။ဆင်းရဲတဲ့ဒုက္ခဝေဒနာကိုလည်းအဲ့ဒီဝေဒနာကိုညှန်းထောက်ပြီးတော့ဒီဆင်းရဲခြင်းဒုက္ခအပေါင်းမှလုံးကင်းရပါလိမ့်ခင်ဗျာ။ဒီဒုက္ခကိုဒီဘီတော်မလို့ချင်တော့ပါခင်ဗျာ။ဒုက္ခအပေါင်းမှလုံးကင်းပြပါလိမ့်ခင်ဗျာ။ဒီပြီလေဥစ္စာတဲ့ခံမှာလေရှိလဲနဘူတောင်တို့ဒီအုံငါအိမ်ကဒီကလေးနှစ်ခုကအောင်မှာပြပြပေါ်လိုက်တာပြီးတော့ခေါင်းလေးကအဲ့ဒီမှာသွားပြီးအောက်ထိရတယ်အင်ဖြာလေးနှစ်ခုမှာခေါင်းလေးနှစ်ခုလေးထိရတယ်ရှိလဲနဘူတောင်တို့ဒီအုံငါအိမ်ကပိစပတိတိတတယ်မလခွေရှင်းနဲ့ထိုင်ပိစဝုဒိတဘယ်တော့မှမရဘူးကျုံကျော်လေးထိုင်လို့ဥချာမှာပိစပတိတိတဖြစ်တယ်ထိချင်း၅ပါးတို့ဖြင့်ဥချတော်မူခဲ့တယ်အနာတဘယ်တထေးတို့ဝိတာခံတို့ထုံးနှလုံးနော်သူတို့ကသင်စရာမလိုပဲနဲ့အော်တိုမက်တစ်အလုပ်လုပ်ပြားရှင်ပြတ်ပြတ်ဝဝထိချင်းငါးပါးဖြစ်ဟောအမျိုးသားတွေဆိုတဲ့ဘုရားနဲ့တွေ့တဲ့အခါဘုရားကြီးရှေ့ဘဘို့တော့ကြီးခေါင်းနဲ့ကြည့်ပြီးတော့ဥရှာတယ်အမျိုးသမီးတွေဆိုတာခန္ဓာလန်လေးကဥရှာလို့ရနော်အဲ့ဒါဒီစိတ်ထက်ကိုယ်ကဒီတရားတွေချိခုတာကအစမတူဘူးအမှတ်ရှိတဲ့ပုဂ္ဂိုလ်ဘလို့တင်ွင့်ရည်ပြီးတော့ဖြုတ်တော့ကျိုးတော်မှာပြပြနေချတဲ့ကံကြောင့်လေးတွေပြပြလက်ကလေးချတဲ့ကပြပြနေဖြစ်နေတယ်။ရှိတာပြောင်းတာထားတော့မယ်ဆိုထားတော့မယ်ထားခြင်းနဲ့ထားတယ်ပြပြထားလေးဆန့်ခြင်းနဲ့ဆန့်ခြင်းနဲ့ဆန့်တယ်ဆန့်တယ်တိတ်ဆန့်သွားတာလေးခါလေးဆန့်တာလေးကသာအမှတ်ရှိရတယ်။ဟာတကနေ့ပတ်လေးကပြဆန့်တာလေးကဆန့်ပြီးတော့မှလက်ခြင်းနာကိုယ်ခြင်းနာပြခြင်းနာမတ်တရခြင်းနာရက်တဲ့ခါလေးပြပြလေးရက်သွားတာလေးကခန္ဓာကိုဆန့်သွားတာလေးเย่เย่ဖြစ်နေဖြစ်ဖြစ်နေတာလေးကိုကြည်ပြီးတော့ညာနေတယ်အဲ့တော့ဖြစ်ချင်းဖြစ်ချင်းလက္ခဏာတွေအမူအရာတို့ဖြစ်ချင်းဖြစ်ချင်းလက္ခဏာကြည်ပြီးတော့ရက်ချင်းဓာတ်လေးတွေရက်တယ်ရက်တယ်ရက်တယ်ပထမရက်တယ်သိလိုက်ဒုတိယသိဖို့တော့ရက်တယ်ရက်တယ်ဒီကိုလုံးခြုံပြီးတော့ရက်တယ်သိတယ်ရက်သိပြရက်သိပြရက်သိပြပထမရက်တယ်သိတယ်အတိတ်ဒုတိယသိဖို့တော့ဒုတိယသိတတိယသိဖို့တတိကိုတတိချုပ်ရက်တာသိတာဒီရက်တယ်ရက်တယ်သိတာအတိတ်ဒီတတိချုပ်တော့ပေါ်လာတယ်ကိုစိတ္တနုပါဒရာပဲကလုကလုကလုကြည့်ပြီးနေရတယ်
ပြီးတော့မှဆင်ညာမှတ်တော့မှဆိုဆင်ညာမှခြင်းနဲ့ကြွားခြင်းလာလေးတွေဖြည်းဖြည်းလေးကြွားသွားတာလေးတွေခြားခြင်းလာလေးခြားသွားတာလေးတွေကြွားတယ်ခြားတယ်ခြားတယ်ခြားတယ်ဒီလေးတောက်ကထိတဲ့ခါနဲ့ထိလေးလေးဖြီးတော့နဲ့အောက်ကအခင်းနဲ့ထိတဲ့ခါမှာအောက်ကအခင်းကြီးမှုတော့ပထူရတဲ့အခင်းပထူရတဲ့နဲ့ခြေတော့ပြီးတော့ပထူရတဲ့တို့ထိတဲ့ခါမှာနည်းလေးတော့ဟောပထမအေးပါတာလေးအခင်းလေးကအေးလေးဆိုလို့အေးသွားတာလေးချမ်းချမ်းလေးလေးပေါ်သွားတာလေးဒီမာမာလေးပေါ်သွားတာလေးဒီအီအီလေးပေါ်သွားတယ်နူးနူးလေးပေါ်သွားတာလေးဒီအဲ့ဒီပေါ်တဲ့လက္ခဏာတည်းကိုဆိုင်ကြည့်ပြီးတော့လက်ဖက်ကြည့်အောင်ခြေတလန်းတိုင်းတလန်းတိုင်းမှာအမြဲတမ်းအမှတ်ကလေးဆောင်ပြီးပေါဝန်းကြီးမကြည့်ရဘူးပေါဝန်းကြီးနဲ့စကားပြောဖို့ဆိုတာမရှိတော့ဘူးအဲ့တော့ဒါသည်မိမိရဲ့စိတ်ကလေးကိုတတိပြထမ်းတော်ညံခြင်းကြောင့်ရဆိုင်ပြီးကြည့်တဲ့ပုံလေးသူကိုတတိပြချမ်းသောညာလို့ခေါ်တယ်။ဘာပြချမ်းသောညာလဲ?တတိပြချမ်းသောညာ။တတိတစ်ခုတည်းမဟုတ်ဘူးနော်။တတိတစ်ခုတည်းမဟုတ်ဘူးနော်။တတိတစ်ခုတည်းကိုကြွားတယ်အတိကြွားတယ်ခြားတယ်လှမ်းတယ်ပြီးတဲ့အတိကဒါတတိပဌာန်။သမထဘာဝနာ။သမထအယုံလို့ခေါ်တယ်။တတိပဌာန်ဘာဝနာဆိုတာကကြွားကြည့်တဲ့စီကြွားသည်ပြည့်လှမ်းသည်ပြည့်ခြားသည်ပြည့်ကြွားခြင်းစိတ်ကြောင့်ကြောင်းပြည့်လာဒုက္ခမပါယောဂီများလမ်းကျင်စိတ်ကြောင့်လမ်းမှုဖြစ်လာသောကမ္မပါယောဂီများရှိတော့လေရှာတော့မဲ့ခြားကျင်စိတ်ကြောင့်ခြားမှုဖြစ်လာသောကမ္မပါယောဂီများထီးကျင်စိတ်ကြောင့်ထီးမှုဖြစ်လာသောကမ္မပါယောဂီများဟောကြွားသည်ပြည့်လမ်းသည်ပြည့်ခြားသည်ပြည့်ထီးသည်ပြည့်အဲ့ဒီအမှုရာတို့ဤကိုအမှုရာဤရွေးရှားကြောင်းလေးကိုလက္ခဏာတကလေးကိုညာလေးနဲ့ကတ်လို့ကတ်လို့ကတ်လို့ကြည့်နေပါဆိုရင်စိတ်ပိုင်းဆိုင်ရာပြည့်တယ်ညဉ့်ညာနေတယ်သူကိုအဲ့ဒီရှိမှာပောင်းညလောကကြီးနဲ့ဘာတော့မဆက်ဆံပဲနဲ့ပြင်းပြင်းပြီးကရှိခွင့်နဲ့ချစ်ချစ်ကြတယ်ဝေဒနာလေးပေါ်ဝေဒနာလက္ခဏာပဲမြင်တော့တယ်နာတာလို့မပြောတော့ဘာနာတယ်ငါခံနေငါမခံနိုင်ဘူးငါမခံနိုင်ဘူးဆိုတဲ့ဒိဋ္ဌိမကတ်တော့ဩဖောက်ပြန်တဲ့ခန္ဓာဖောက်ပြန်ပြီကိုဖောက်ပြန်ပြီကိုဆိုအဲ့ဒီဖောက်ပြန်တဲ့သဘောကအရှိလာမရှိလာပြန်စိတ်ကိုချော့ချခန္ဓာချော့တဲ့ခန္ဓာချော့တဲ့ခန္ဓာအေးလှမ်းကြည့်တဲ့ခါဖောက်ပြန်မှုသဘောတက်သည်သူကသူပေါ်ပြီးတော့သူ့ချုပ်တော်နေတာဒီကိုစက္ကန့်နဲ့စက္ကန့်နဲ့စက္ကန့်နဲ့ယွာကနေမောကနေထုံကနေချင်းကနေကြိုက်ကနေခဲကနေပူကနေဤကနေတဲ့ဖြူးဖြူးနဲ့ဖြစ်လိုက်ပြင်းလက္ခဏာတက်ကိုလမ်းပြီးတော့မြင်ရမယ်နဲ့ငြင်းအောင်ကြောင်းကြဆိုင်ပြီးကြည့်ကြည့်ရအဲ့လိုကြောင်းကြဆက်ပြီးကြည့်နေယောဂီပုဂ္ဂိုလ်တန်းလာမှာဒီရှိမှာအသိဉာဏ်တဲ့အလိုလိုရှင်နေတယ်ကံတက်တည်ပြည့်စုံနေ။အော်မြတ်စွာဘုရားဆုံးမလေးပဲ။ဘုရားရှင်ဆုံးမတဲ့တရားတော်မျိုးလက်တွေ့အားထုတ်ရတဲ့စိတ်ထမှာဘုရားကိုပြီးလို့ဥရှတဲ့အခါမှာတန်မဥရှခြင်းနဲ့မတူဘူးသူက။အမတ်ကလေးအားကြီးပြီးတော့ဖြစ်ချင်းဖြစ်ချင်းကိုသိချားတဲ့ယောဂီပုဂ္ဂိုလ်ရဲ့ဘုရားကိုဥရှခြင်းနဲ့တန်မပုဂ္ဂိုလ်ဥရှခြင်းနဲ့မတူဘူး။တန်မပုဂ္ဂိုလ်ကဘောင်းဘောင်းလို့ဥရှလိုက်တယ်။ပြီးတော့အမတ်နဲ့ရှိနေတဲ့ပုဂ္ဂိုလ်ကဒီဝိပဿနာဉာဏ်ထိုင်ထားတဲ့ယောဂီပုဂ္ဂိုလ်ဆိုအမြဝေဒါကိုကမတူမေတ္တာပို့တာကိုလည်းမတူအထေရမှာဆိုစိတ်ကိုဖြစ်စွာအချက်ကိုညွှန်လိုက်တယ်ထေရမှာများတော်ချမ်းသာပူသည်မြေချပါသည်အိုးချမ်းမရှိတဲ့အနတ်ပြမှာဒီကုသိုလ်ကောင်းမှုတွေချမ်းသာချမ်းသာကြပါသည်ဟုတ်အဂုဏအောင်ရမှာများတော်ဆိုအောက်ဆုံးမှာရှိတဲ့အနတ်အနတ်ပြမှာဒီစိစိတို့ပါပါလို့ခင်ဗျာပါသည်အနန္တစက်ကြဝရများတော်ဘာအနန္တစက်ကြတဲ့လူနဲ့တော့တတ်တော့ပါလိမ့်စိစိတို့ကောင်းလို့ခင်ဗျာပါသည်အခုစိတ်ကညှက်တိုင်းညှက်တိုင်းမှာအတိပဲရှိရှိနဲ့မြင်နေတာ။ဘာလို့အမြဝေတော့မယ်ဆိုတော့အများဆိုသူတည်းအမြ။ဆိုတော့အများဆိုသူတည်းအများအချက်ကိုမြင်လိုက်။သူတည်းအမြဆိုညွှန်လိုက်တဲ့အမြအောက်ကိုလေးတန်လေးဆုံးအောင်စိတ်ကိုညွှန်အမြ။အဲ့ဒီအမြကအမြစိတ်ကိုစိတ်ကမဖြန့်ရနဲ့။အဲ့လိုအမြဝေတာကိုကစိတ်တပိုင်းဆက်စိတ်ပိုင်းဆင်ရအောင်အလုံးညာနေတယ်။ဤဒီလာလေကင်းရည်နဲ့အာရုံတို့ပြီးအမြပေးဝေခြင်းသာဓုခေါ်ဆိုခြင်းပြိယာသူတော်ကောင်းကြီးကသူ့ကိုမေတ္တာပို့လို့ဩပြိယာသူတော်ကောင်းဘုရားတော်မေတ္တာကျွန်တော်တို့အားထုတ်ရတော့ကုသိုလ်မှန်သမ ्या တို့ကိုကျွန်တော်တို့အားထုတ်တဲ့ကုသိုလ်မှန်သမ ्या တွေမနေ့မိုးရနာတို့ကိုဩပေးကံဆောင်ရတဲ့ဒါနာလေးကုသိုလ်တို့လို့ထင်တယ်ဝိညာဉ်လို့ရှိရင်အလှူနဲ့ပုံတော့မှဖြစ်စင်းတော့မှဆိုပုံလေးတို့လို့ထင်တယ်နောက်ကမှပုံကျန်တဲ့အဲ့ဒီကြောင့်မလိုအပ်ဘူးအဲ့ဒါတွေတစ်ချက်လို့ဒီမုန်းတဲ့လို့တစ်ချက်လို့အများကြီးလို့တစ်ချက်လို့
အဲ့ဒီလူတဲ့အလူရန်ပစ္စည်းတဲ့တနည်းလို့တက်တာလေအာရုံပြုတော့အမြတ်ပေးဘူးကိုမလက်ဆုပ်လက်ကမ်းရှိထားပြီစိုက်ပို့ထားပြီနော်အာရုံဆုံးတဲ့ဘဝချုပ်ပြောတာမျိုးအောက်ရင်သားဘုရားတဲ့ဘာလေးတို့ဘုရားတာရစကမှာလိုအပ်ရာလေးကိုအဖို့ရင်ဖြစ်ဖြစ်ဘာလေးပြည့်တခုအဲ့ဒါလေးအာရုံပြုပြီးတော့အမြတ်ပေးပြီဆိုတော့အာရုံကုသမဏိများတို့ကိုအာထုတ်တို့ကုသမဏိတို့ဒါနကုသမဏိတို့အာထုတ်ထားတယ်ဒီလားတရားလေးဝိပဿနာတရားလေးကျင့်ကြံပွားများအထောက်အကူဒီနေ့တမရိပညာကတော့လက်ရှိဒီဒါနလေးချမ်းရထားလိုက်တယ်အရင်ကျွန်တော်တို့အားလုံးကုသိုလ်မင်္ဂလာကိုပကနေပကနေပကနေစိတ်ကယူပြီးတော့ဤကုသိုလ်ဝမ်းမြောက်ဝမ်းသာစွာဖြင့်ကိုယ်အားရပါရကိုဝမ်းသာတာတို့ခေါ်ရကိုပြုလုပ်ချမ်းတော့ကုသိုလ်ကိုကိုဝမ်းမတတ်တာတာတို့ခေါ်ရသူတို့ဘောက်ကိုပေးတယ်လို့ကိုကိုလည်းကိုကုသိုလ်ကိုဝမ်းသာပေးရဝန္ဒနဲ့ကတခါတည်းကိုပြုလို့တဲ့ကုသိုလ်ကအားကြီးပြီးစသိမ်းထလောက်အောင်ဒီရည်ရွယ်သွားတယ်ပီတိဖြစ်သွားတယ်ဖရဏပီတိဖြစ်သွားတယ်ဂွန်စီတီစီတီတဲ့ခေါက်ကဲ့သို့ဤဤစိတ်ထဲမှာကြီးဖြစ်သွားတယ်တခါတည်းမိမိကုသိုလ်ကောင်းမှုကိုဒီအိတ်ကံလှူဒန်းတဲ့ကုသိုလ်ကအရှင်ရမယ်စသိမ်းထလောက်ဒီခံစားမယ်အဲဒီစသိမ်းထားတဲ့ပီတိကလေးကိုခွာပြီးသစ္စာလက်ခံတန်းချီပါအော်ဒါလေးဒီစိတ်ရတန်းကြီးတယ်မချိဩခဏပြပြခဏတည်းခဏတည်းခဏတည်းတို့ဖြစ်ဖြစ်သွားတာလေးဆိုင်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 တဲ့ကြီးကြီးနေရတယ်အဲ့လိုအဲ့ဒီရှင်မှာမညာပူညာကိုပူသွားတယ်မညာပူညာအဲ့ဒီအချိန်လေးမှာအနည်းငယ်သောအချိန်လေးမှာပူသွားတယ်မညာပူညာတော့ဒါပဲမညာပူညာကိုကြီးစုပြပါတယ်ကိုယ်တဏ္ဍာလည်းမှာညာအရေးသွေးတွေအကောင်းလေးပို့လိုတယ်အရေးရှင်းရှိတဲ့စိတ်ဖြစ်ပို့လိုတယ်အရေးတက်မလို့ဒီရှိရှိပို့လို့ဟုတ်ကဲ့လားစိတ်ကအရင်သေးကောင်းနေပြီထိုင်နေစဉ်ခြာနေစဉ်သွားနေစဉ်အရိယာပို့တဲ့မှာအိုးပေါဝန်းနေတဲ့အလိုစိတ်မမသရတက်လို့ဒီခန္ဓာကိုယ်ကြီးကိုခိုင်းနေတဲ့ပုဂ္ဂိုလ်စိတ်ဆင်းရအလိုလိုနုံညံ့နေတယ်လေဘုရားတို့အဲ့ဒီရှိမှဖြစ်တဲ့စေတနာလေးတော့တန်ဖို့ရှိတယ်ဆိုတာစဉ်းစားလိုက်လောဘတွေငြိမ့်နေတယ်ဒေါသမောဟတွေငြိမ့်နေတယ်အကုသိုလ်တည်းကငြိမ့်ပြီးတော့အလိုလိုထိုင်နေကုသိုလ်နဲ့ထားလဲကုသိုလ်နဲ့သွားလဲကုသိုလ်နဲ့အာလောဘအာလောကအာမပြတ်ထိုင်တဲ့ကုသိုလ်တွေရှိတော့ဘလို့စိတ်ကိုကြည်ငြိမ်နေတာချမ်းသာတယ်ဆိုတာအဲ့ဒီချမ်းသာလေးကိုအာယုန်လေးကိုညံ့ညံ့ပြီးနေလို့ချမ်းသာဝိပဿနာချမ်းသာတရားညာချမ်းသာတယ်တရားချမ်းသာတော့ခန္ဓာကိုမှတ်နေတဲ့အာယုန်လေးပုံမှတ်စရာကလေးနဲ့မှတ်နေတာလေခန္ဓာကပေါင်းနေတဲ့မှတ်စရာနောက်နောက်ကြည့်နေတဲ့မှတ်နေတာမစီအာယုံမှာမှတ်နေတဲ့ညာလေးနဲ့စင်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 ကဲစင်ကဲကြည့်ပြီးနေရအလိုစိတ်ထဲမှာကြည့်နေတယ်ကြည့်နေတယ်ကြည့်နေတဲ့စေတနာလေးတွေပေါ်ပြီးအများနဲ့ကြိုးစားရတယ်အများနဲ့ကြိုးစားရတယ်ဘာကြောင့်လဲဆိုခန္ဓာကိုယ်ကြီးကတော့ကိုထားတယ်လို့မနေဘူးလေဖောက်ပြန်တာဖောက်ပြန်တာပဲတရားတရားသင်ပြီးခံရတယ်ဖောက်ပြန်မပြောနဲ့မင်းတို့အယုဒ္ဓကြီးမှာပါပြီအယိဒီစုပ်သွားပြီစမင်းတို့ကအယိဒီစုပ်သွားပြီအယုဒီကြီးမောင်းသွားပြီအသွေးတွေခံသွားပြီဟေးခန္ဓာနေခိုင်းတာမလို့ဘုဒ္ဓနာနေခိုင်းတာမလို့မင်းကခိုင်းပြီတတန်တရားလို့မှနေခိုင်းတာအလုံးလက်ပြပေါ်လို့များခဲ့ပြီဒီနေ့နေခိုင်းတာမလို့ပဲပြဆန်းနေလို့ပေါ့သရလေးတင်ပြီးတော့ဇွဲကြည့်ခိုင်းရတဲ့ခန္ဓာကိုယ်ကြီးကိုအဲ့တော့ပေါ့အိုးတခါတည်းဖောက်ပြန်မှုများရင်တုံလောက်အောင်ဒီဆက်ဆက်ဆက်တုံလောက်အောင်ဖောက်ပြန်တယ်ခန္ဓာကိုယ်ကိုလုံးဆော့ချာစိတ်ကိုဆော့ချာဤအဲ့ဒီခါမှာမျက်စိမိတ်မတ်လို့မှမရဘူးမျက်စိလေးဖွင့်တာမျက်စိလေးနေကဖွင့်ပြီးအဲ့ဒီဘုရားဗေဒနာဗေဒနာကပုံပြန်ပေါ်နေတယ်ဗေဒနာကများများဖောက်ပြန်မှုများနေတယ်စိတ်ကိုဆော့ချာခဏခဏဤအဲ့ဖောက်ပြန်နေတာညှက်လိုက်နောက်ပြီးညှက်လိုက်တဲ့အခါမျက်စိတော့ဖွင့်ထားတယ်မဝင်နေဝင်နေနောက်ပြီးညှက်လိုက်တဲ့အခါအညက်ခံအာယုံဒီအညက်ညာအောင်မှာတခုချင်းတခုချင်းတခုချင်းအုပ်ဖြစ်လိုက်ချုပ်လိုက်ပြီးသဘောကိုတွေ့လာတယ်ကိုယ်ကလမ်းလမ်းပြီးကြည့်ရတယ်ခန္ဓာကိုယ်ကတော့အမြဲတမ်းဖြစ်ပြပြနေတာပဲသူကတော့အမြဲတမ်းပြနေတာမဖြစ်တတ်ခြင်းမရှိမဖြစ်တတ်ခြင်းမရှိဘူးကိုကမကြည့်တတ်လို့သာလဲဖြစ်တာလဲမသိဖြစ်တာလဲမသိဘူးမကြည့်တတ်လို့မသိတာကြည့်တတ်ရင်ခန္ဓာကိုယ်လုံးမှာမဖြစ်ပြခြင်းမဖြစ်တတ်ခြင်းမရှိဘူးတဖြုတ်ဖြုတ်တလုံးလုံးအမြဲတမ်းဖြစ်ဖြစ်နေတာပဲခန္ဓာကြီးကဒါကိုအချိန်ယူပြီးတော့ကြိုးစားရအချိန်ယူပြီးကြိုးစားရတယ်ဇွဲဝရိယနေပြီးကြိုးစားရတယ်တတိရှိကြည့်ရင်ခံရတယ်။သူ့လိုငါလိုနဲ့တော့မရဘူးနော်။သူ့လိုငါလိုနေလို့စားရကဟောဒီစားရကဟောဒီနဲ့သူများချင်ချင်သူများချင်ချင်သူများအဲ့လိုတော့မရဘူး။တကယ်လိုချင်တကယ်လို့ရ။ကိုယ်နဲ့
တဲ့မငဲ့ကွက်ရစ်ဆက်နိုင်ရမယ်ခန္ဓာကိုရရစ်ဆက်တဲ့ကိုခိုင်းပြရတယ်သူခိုင်းရတယ်ထူးကျင်တယ်ဟုတ်သူတော်ဘာတဲ့ထူးကျင်သူတော်ဘာတဲ့ထူးအောင်ကြိုးစားရအချိန်ကိုနာချိန်နိုင်ကိုမစဉ်းစားရဘူးအချိန်နိုင်ကကိုယ်လိုမဟုတ်ဘူးကိုကအတိတ်တည်းနဲ့ပေါ်လောင်ကြိုးစားမှတော့ကိုယ်လိုဗလာတရားတည်ပြီးခိုင်းရပြီးတော့မပြီးဆိုရတာဘာမလဲဆံမလေးမှုရလို့ချင်းအဲ့လိုနိုင်ပဲတော့တနာကြီးနန္ဒာကြီးအဲ့လိုချင်းရအော်တော့ကျန်တရားစကားတော့အဆိုယောဂီတွေ1900လောက်ရှိတဲ့ယောဂီပြိတ္တကြီးအိုးလူငယ်လေးတွေ60အောက်ပေါ့60ကျော်ကြီးလည်းမခံဘူးကျန်တရားပတ်သူအဲ့ဒါလူငယ်တွေမောင်းလို့ကောင်းလိုက်တာကဲအမီတို့အတတ်ရသားတို့မတတ်ရဘုံတော်ဘာရန်ပြီးတော့ကမ္မရာဆိုမှတ်တာအိုးတနာကြီးနှစ်နာရီအဲ့လိုဒီရော3နာရီ4နာရီရတာဒီတရားဟောတဲ့အချိန်တော့ပြီးရက်ကမ္မထပ်ဆိုမှတ်ထိုင်လို့ရှိနေမှာ5နာရီ10နာရီထိုင်ရလူငယ်တွေသူတို့ညာချက်တာကိုလူငယ်တွေဆိုတော့ဟိုဆရာဆရာအောင်မိသားလုံနာကျောင်းလူကျောင်းသားတွေချက်တာအောင်မိသားအချက်တာဝတ်ပြီးသားသူတို့ကဓာလိဒီကိုတစ်ခက်ကိုပြည်ဒီကပန်းသေးတယ်အာယုန်ကြီးမများသေးတဲ့ကောင်မခိုင်းရတာမောင်းရတာကိုကောင်းတယ်။အိုးဝိပဿနာညာလေးတွေဖြစ်ကုန်ကြတာသူတို့လေးတွေမျိုးစေ့တွေရသွားတာပေါ့လေအရိယာမျိုးစေ့လေးတွေသူတို့တဏ္ဍာမှာရသွားပြီဆိုတဲ့ဒီမျိုးစေ့တွေကသူတို့အတွက်ကိုမမေ့တော့ဘူးဓာလိဒီမိကိုမမေ့တော့တာပြပြောင်းလို့မရတော့ဒီစေနာကြီးကတို့တို့အကျဉ်းစုများနေတာဒီကုသိုလ်ကောင်းမှုတွေဒီမိတ္တန်ဖြစ်တဲ့စေနာသောတ္တဒီကုသိုလ်ဆောင်အောင်ကိုတို့သိကျေးဇူးများလာတာကိုကိုတည်တာလို့လို့ကိုကြောင့်ကိုကိုနားလည်တာလေဆောင်းလက်စွာဘုရားရှင်ကရန်တို့တဲ့တင်းတို့ငါဘုရားဥပမာတို့ပြောမယ်နားထောင်ကြအစီရဝတိဂိင္ကံမြေယမုန်နံမြေအစီရဝတိမြေမင်းကြီးမြေတရဖူးမြေမြေကြီး90ကရေတို့တွေတင်းတင်းစီးစင်းပြီးတော့တဏှာမှာအကုန်စုံကြတယ်အကုန်စုံစည်းကြမြေကြီး90ကရေတို့တွေအကုန်တဏှာမှာစုံစည်းတဲ့အခါစုံစည်းတဲ့ကရေတို့ရေတစုံတဲ့နှစုံတဲ့ကိုယူပြီးတော့ရေတစက်နှစ်စက်30ကိုယူယူပြီးတော့လေဝဘောမှာဖြစ်စီဖဲ့ရဘောမှာဖြစ်ထားတယ်အဲ့ဒီမှာစုံစည်းတဲ့မြကြီး90ကစုံစည်းတဲ့ရေနဲ့ဒီလေဝဘောမှာပါတော့ရှင်းမြေ20 30နဲ့ရှင်းတွဲကြည့်ဘယ်ကများများပြီဘယ်ကနည်းနေတယ်ဥပမာလေးပြောပြပြီနော်အဲ့ဆောင်ဘုရားဘုရားရှင်ရဲ့လေဝဘောမှာပါလာတော့ရေ20 30ဒီမပြောဘလောက်လေးပါအရေးတွေ့အပြင်လည်းပဲမရပါဘူး။ရေကြရတဲ့တရားမှတရားကလည်းမရှိ၊တထောင်မှတရားကလည်းမရှိ၊တသိမှတရားကလည်းမရှိ။တန်းမှဂရိပေါင်းမှမဲတာတုံးမှတရားကလည်းမရှိ။မပြောဘူးလို့ပြောတာ။ညာလို့ဤဥပမာပဲ။ဘာဘုရားရှင်သာသနာမှာတွေ့ပြီတော့အာမေဆုံးမတဲ့တရားတော်မြတ်ကိုသိရှိနားလည်သက်စာတရားတွေသိရှိနားလည်တဲ့ပုဂ္ဂိုလ်ဒီဝိပဿနာကမ္မဋ္ဌာန်းဘာဝနာတရားကိုကြည်ညာပွားများအားထုတ်လို့တရားတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်၊သီလတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်၊စာကနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်၊သုတ္တနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်၊ပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟိရိအောတ္တပမကောင်းသောအကုသိုလ်တရားပြုရမှကြောက်တဲ့ချက်နဲ့ချက်ချင်းကြောက်ချင်းဆိုတဲ့ဟိရိအောတ္တပတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဤသူရာကောင်းဥစ္စာရဏခဏပါနဲ့ပြည့်စုံသွားချသောပုဂ္ဂိုလ်တို့သည်အရိယာဖြစ်ခဲ့ပြီ။အဲ့တော့အရိယာဖြစ်တဲ့ပုဂ္ဂိုလ်ဟာဘုရားကိုကြည်ညိုလို့မဆုံးတော့ဘူး။ဘုရားနဲ့ပတ်သက်လာလို့အသက်နဲ့လဲလဲပြီးဘုရားကိုဘယ်တော့မှမပြစ်မှားတော့ဘူး။တရားနဲ့ပတ်သက်ပြီးတော့ဓမ္မကိုအားမလို့တော့ဘူး။ဝိနည်းကအဝိနည်းမလို့တော့ဘူး။တရားနဲ့ပတ်သက်ပြီးတော့အသက်နဲ့လဲပြီးတော့ကျင့်ရတဲ့ဆောင်ချီသံဃာသံဃာနဲ့ပတ်သက်လာလို့ရှိဘယ်တော့မှမတုံ့လို့တော့အပြစ်မပြောတော့ဘာဖြစ်လို့အပြစ်မပြောတာသံဃာနဲ့ပတ်သက်ပြီးအဲဒီမှာသံဃာလို့မြင်တယ်ပုဂ္ဂိုလ်မဆွဲတော့ပုဂ္ဂိုလ်တော့ထင်အကုသို့ဖြစ်သံဃာပဲတာဘုရားတတော်သံဃာလေးအစောလဲဆုံးမတဲ့ပရိယတိဓမ္မကိုသင်ယူဥစ္စာတော်ဘုရားတံဃာတော်များပရိပရိဓမ္မကိုကျင့်သုံးတော်မူတဲ့သံဃာတော်ဒီပရိယပရိပဝန်ဆောင်ပုဂ္ဂိုလ်ဒီသူတို့တဏှာမှာပရိယတိတဲ့ဘုရားအဆုံးအမတွေပဲချမ်းမှာပြည့်နေတယ်။သ
သင်ယူပို့ချထားတာသင်ထားတဲ့ပရိယတ်ဒီဓာတ်တတိရဲ့သူတို့ဘတ်ချမ်းမှာပြည့်နေတယ်ပြည့်တယ်ကတော့ဒီကျင့်ကြံပွားများအားထုတ်မှုကနည်းနေတာကျင့်ကြံအားထုတ်မှုနည်းတဲ့ကတခါတည်းစကားအပြောဆိုပြီးအနေနဲ့သုံးသုံးကြမ်းလေးတွေပေါ်တယ်ညာတော်တစ်ပါးကကျင့်ကြံတန်တဲ့စကားပြောတတ်တယ်ဆိုဩမတဝါဒီပါစေတိယလူတယောက်ကိုအမျိုးသားကိုဖြစ်အမျိုးသမီးတစ်ယောက်ကိုခတ်ချင်းနဲ့ပြောလို့ရှိပါစေအပဲပဲတင်တာမန်ဒေရာကြပြီသင်္ကြန်ကြနာမယ်ဒီခကြင်ကြလေးပြောလို့ဒီသို့တော့ကာမဂုဏ်နဲ့ပတ်သက်ပြီးတော့မေထုံနဲ့ပတ်သက်တဲ့စကားကိုပြောရင်တော့တဏှာတိတိအာဘတင်တယ်တဏှာတိဒုံလေတိအာဘတင်တယ်အဲ့ဒါလည်းပဲပရိဝတ်ဆောက်ရတဲ့ပြီးပေါင်းပြီးလာရှိတဲ့ပုဂ္ဂိုလ်သူတို့မှာပါရာဇိကမကြသေးတဲ့ဒုတိယမဟုတ်ဘူးလားဒုတိယဆိုတာပါရာဇိကကြံထားတဲ့ပုဂ္ဂိုလ်ဒုတိယပုဂ္ဂိုလ်ပါရိကမနဲ့ပြန်မထားတဲ့ပုဂ္ဂိုလ်သူတော်ပစ္စည်းကပေါ်တဲ့ပုဂ္ဂိုလ်သူ့အသက်ကိုသိအောင်တတ်ထားတဲ့ပုဂ္ဂိုလ်သူ့အသက်ကိုတတ်ဖို့ဆိုတာတန်လျော်တဲ့စိတ်ရှိခြင်းတတ်ရှင်းဒုဒ္ဒရှာထားခြင်းဟောဒုဒ္ဒရှာထားခြင်းတန်လျော်သောစိတ်တတ်ရှင်းသိခြင်းတတ်ရှင်းသိခြင်းသိမှပါလားဒီလိုကြတာမသိပါလားစိတ်ကမကြသေးဘူးတတ်တော်မှမကြည့်တာဝိနည်းဆိုတာတိမ်ဝဲတဲ့တရားဓမ္မတွေနော်အဲ့ဒါခိုးခြင်းတရားတွေမှလည်းအလိုပဲပေါ့နောက်ဆုံးမှာငါမေယျဖူရဆိုပြီးတော့ဇာမေဖို့နဲ့ပဲလင်းနေမှပြောရအောင်။အဲ့ဒီအင်္ဂါ၄ပါးကလွဲရင်တန်ချိတာလေးကအာလုံးဖြည့်သိလို့ရတယ်။ကုသလို့ရတယ်။သာသနာတော်ထဲမှာ။ဝိနည်းကအလုံးသိမိတယ်တခါတည်းမှာဒီနေ့သိခါမှာ။ဒါကြောင့်မလူတွေနဲ့ဒီသံဃာတော်များနဲ့၃နဲ့၄ပဲဆန့်ကျင်တယ်။ဘုရုရှင်တို့ရဲ့အတိနဲ့သာသနာဘုရားအဆုံးမှာဝိနည်းသိခါဖို့နဲ့၃နဲ့၄ပဲ။လူတွေကမသိဘူး။နားမလဲဘူး။နားမလဲတော့ဒါကြောင့်မခဏပြောရအောင်။ဘုရားရှင်တော်ဘလို့ကြမ်းဆိုအာမေဆရာတော်ကဘလို့ပြန်မလို့လေကိုလိုမဟုတ်ဘူးသူ့လို့သူ့လို့တာကိုမလို့နဲ့ကိုမပါစီနဲ့ဟုတ်ကဲ့လားကိုကဘာလို့နေဘူးဒီပုံကိုယ်လေးတောင်းရင်ခံပြီးဘာယူဖို့လားကိုသူယူဖို့ပါကိုသူယူမယ်ဘာဖြစ်ဖြစ်ဒုတိယဖြစ်ဖြစ်ဒုတိယယဟန်တကယ်လို့ပါလာစုကကြံ့နေတဲ့တန်ခါတော်ကတောကြည့်တော့မှအဲ့တမ္မဒုတာတဲ့မြတ်သေးတယ်နော်တရိစ္ဆာန်အကောင့်တရားလူရတာနဲ့အယသမတရားပူရတာနဲ့အယသမတရားကိုလူရတာပုံမြတ်တယ်သိသံအကောင့်တရားလူရတာတဲ့သိသံဒုတိယပုဂ္ဂိုလ်လူရတာအယသမဂံပြီးမှဒုတိယပုဂ္ဂိုလ်လူရတာပုံမြတ်တယ်ဒုတိယလူပေါင်းတရားလူရတာတဲ့ဒီလားရှိတဲ့ပုဂ္ဂိုလ်တဥ္ဥကိုလူရတာပုံမြတ်တယ်ဒီလားရှိတဲ့ပုဂ္ဂိုလ်တထောင်ကိုလူရတရားကိုလူရတာတဲ့သောတပံတဏှဂုံသုံးပါးနဲ့၅ပါးဒီလားရှိတဲ့ပုဂ္ဂိုလ်ကိုလူရတာပုံမြတ်တယ်တရလို့တော့၅ပါးတိရခိုင်မြဲတဲ့ပုဂ္ဂိုလ်တရားလူရတာချင်းသောတာပန်ဖြစ်ပုဂ္ဂိုလ်သောတာပန်ပုဂ္ဂိုလ်တရားလူရတာပုံမြတ်တယ်သောတာပန်သဘောတရားလူရတာတဲ့ကလကံပုဂ္ဂိုလ်တရားပုံမြတ်တယ်အလူကံပုဂ္ဂိုလ်ကြီးမြတ်တယ်လို့အလူပေးကလည်းမြတ်သွားတာယန္တာပုဂ္ဂိုလ်ဟောယန္တာပုဂ္ဂိုလ်တဘာအပါကုနဲ့တရားလူရတာချင်းပစ္စကဗုဒ္ဓတဘာလူရတာပုံမြတ်တယ်ပစ္စကဗုဒ္ဓအပါတရားလူရတာချင်းသဗ္ဗညုဏဘုရားရှင်လူရတာပုံများသိတယ်။သဗ္ဗညုဏဘုရားရှင်တပတ်ကိုလူရတာချင်းဘုရားမှုရဲ့တန်ဃာတော်အရှင်မြတ်ကြီးလူရတာပုံများတယ်။ဟုတ်တယ်လား။အဲ့ဒါလို့မိမျက်ပုံလေးတွေကိုပြတ်ချမ်းသွားတာလေဘုရားဆုံးမှာ။ဒါဟာဘုရင်တို့မိတို့တော်ဂေါရမီကိုဟောတော်မူတဲ့တရားလေး။ကုသိုလ်မိမျက်ပုံလေးတွေ။အဲ့တော့အရာတိုင်းမှာဘုရင်တို့ရောတရားဓမ္မတွေရောဒီတန်ဃာကိုသူဒီပါလို့ဖို့တဲ့သူကုသိုလ်ယူဖို့ဒီတန်ဃာရှိနေတယ်မဟုတ်လား။အာယုတ်တွင်ကုသိုလ်ယူဖို့အတွက်ဗျာဒီသာသနာရှိလားဒီသာသနာတော်ကမရှိဘူးဆိုရင်ကုသိုလ်လုပ်ဆက်ရှိပါဦးမလားမရှိပါဘူး။သံဃာတဲ့သာသနာမှာဘုသူခွဲလိမ့်မယ်။သံဃာလို့ပြောက်လာမယ်။ပရိယတ်ဒီသံဃာလည်းမရှိပฏิပတ်သံဃာလည်းမရှိဘူးဆိုရင်ကဲပါလူဖို့လို့။သာမန်နာမည်မှာတရုံးစားလို့သူသာမန်လက်ညှိုးပါလေသင်္ကန်းတော်ကြီးပတ်ပြီးတော့ငါယဟန်ဆိုပြီးတော့ပုဂ္ဂိုလ်ကိုလူရလိမ့်မယ်နောက်ဆုံး။ငါယဟန်ပဲယဟန်ပဲဆိုလက်မှာလေချောင်းလေးမှာသင်္ကန်းစော်လေးသင်္ကန်းလေးပတ်ပြီးငါငါဒါငါယဟန်ပဲဆိုပြီးအဲ့ဒီပုံပေါ်ပင်လေဟာသူတော်စင်ကြီးပြီဆိုပြီးတော့လူရနိုင်မယ်လေအနာကတာနောက်ပဲပါသွားတဲ့ခါမှာငါလည်းပြီနော်ဒါကြောင့်ဒီနေ့ဘုန်းကြီးတို့ဘာတရားဓမ္မတွေဘုရားဘုရားဆက်ဘုရားမရှိတဲ့တရားဆက်တရားမရှိတန်ခါဆက်တန်ခါမရှိတဲ့ခြင်းကြောင့်ဒီတန်ခါတော်တဲ့အကြောင်းရင်းခံပြီးတို့ပါလို့ရမယ်ဟာကုသိုလ်ယူဖို့ပေါ့ဗျာကုသိုလ်ဖြစ်မအောင်ဘူးလေဘုန်းကြီးဆိုတန်ခါတော်မြတ်ဒီလိုကြည့်အမြဲတမ်းကုသိုလ်ယူဖို့တခါတို့လို့ရှိပဲတော့မင်းကလူရံပစ္စည်းတန်ခံတင်ခံနေမြင်နေပါရှင်များတို့ခဏကြောက်ပါဗျာကြောက်ကြောင်းနေကြီးပ
ုဂရင်းလိုက်ရည်ဆိုမပြောနေတော့ဘူးပျော်စရာသိကောင်းတယ်ဒီနေ့ဆိုရင်ဘုန်းတော်အပါ၄တောင်လောက်ပစီမှထားတယ်ဟိုဆောင်းလေးမှလည်းမတော့ယူရီယာကိုဆောင်းလေးဆောင်းချက်ချင်း၄တောင်မှထားတယ်အဲသိတရာ150ပို့ထားတယ်ပတ်စံအဲဒါပြီးတော့ဆောင်းလေးပို့တယ်ဆောင်းဝယ်တယ်သင်္ကန်းတော့ရှိတယ်သင်္ကန်းသင်္ကန်းအစုံ၅တောင်လောက်ရှိတယ်တစ်ချီတစ်ချီမထေတဲ့ဒီလူလာရောဝဲလို့ဝဲမကုန်ဘူးဟာလာလူတကြလာလူတူလူမကုန်လေတရားရရပါတော့ဆရာတော်လေလူလေးမကုန်လေချင်းလူခန်းကြီးကဘယ်လူပြီးဟာဘယ်ကောအချက်900တထောင်ပို့လိုက်ပြီးပြည်ပြန်တယ်တော့ဘာလို့မမုတ်ထားလဲမသိဘူးလူအလှပေးတစ်ထည့်ဖြစ်ကိုတို့ဆိုတာအမြဲတမ်းရအမြဲတမ်းရှိမလူရရလူရင်မရဘူးဟုတ်တယ်လားမလူရင်ရတယ်လူရင်မရဘူးလောဘရှိဘာမြတ်ဘာအလောဘရှိမှအကုန်ရဖြစ်ရှင်တယ်အကုန်ဖြစ်တာကိုကိုတို့တို့ကိုတို့လို့ရှင်တာကိုဟောတန်ဃာကိုအကြောင်းလို့တန်ဃာတော်နဲ့ပူဇော်ခြင်းနဲ့ဟောပရိယတိတန်ဃာတော်အဓိကဟောဆက်စင်းစင်းရဲ့တန်ဃာတော်လေးဒီကိုဘာလို့ပဲလုပ်နိုင်ကြလို့ဒါလေးပဲရှိရင်တခုမလာပြီးသူတရားမှာတရားဓမ္မတွေ့လိုက်ပြီဆိုဒါလေးကပဲဆရာတော်လူပေးမယ်အာဆေးလေးပါလို့ပြန်ဆေးကိုကိုသုံးဝင်တဲ့ဆေးချက်တော့မသုံးတဲ့ဆေးတွေကိုဆရာတော်ကြီးသွားလုပ်မယ်တတော်ချင်းဆရာတော်ကြီးကသွားမယ်ရောလို့သွားလုပ်မယ်အဲ့တော့သွားပြီးကိုတို့ရေးသွားပြုတာနေပါကကြိုးတယ်အဖြစ်ဘုံတော့ကကြိုးတယ်ကြီးပါတရားဓမ္မတွေပြုတဲ့ဥသာကိုကကြိုးတယ်အဖြစ်ကကြိုးပုတ်ပေးတာဟုတ်တယ်လားဒီတရားဓမ္မတွေကောင်းကျိုးချမ်းသာဖြစ်ဖို့အတွက်ဒါကြောင့်မို့လို့ဘုရားရှင်ကတော့ပြပြီးဥပမာလေးတစ်ခုတံဘစ္စဥဒကဥဒံဆိုတာကဥပမာရေကိုဥပမာပြနော်မြေကြီး90ကရေတို့ကိုရေတို့ရေတက်က30လောက်ယူကြတယ်ရေနဲ့ရေနဲ့ကြံရှိတဲ့ရေတွေပဲကများတယ်မင်းရင်ကြံရှိတဲ့ရေကအလွန်များပြားပြီးဒီလာကျတဲ့ရေကမပြောပါတော့ဘူးထိုနည်းတူစွာပဲရှင်သားတို့လောကမှာကုတော်ကောင်းတရားအဆုံးမတရားကိုငါဘုရားရဲ့ဆုံးမတဲ့တရားတော်မြတ်ကိုနိုင်ရင်ခွင့်ကြင်ကြံပွားများအားထုတ်လို့တတ္တသီလဒုက္ခဇာကတရားကြီးအောက်တက်ပါဆိုသူတော်ကောင်းဆရာနဲ့ခွန်းတယ်ပါဒိဋ္ဌိဝုစီကိစ္စကင်းတယ်လို့သောတာပတ္တိမညာပေါ်ရထားတဲ့ပုဂ္ဂိုလ်သမုတ်တရား50မှာရှိတယ်။မြကြီး90မှာရှိတယ်။ရေလောက်ဒုက္ခတွေကျန်နေပြီ။ဩဩဒီအနာဒီအတိတ်ကျန်နေပြီ။ဒီ20 30လောက်ကဒုက္ခကျန်တော့တယ်။ခန္ဓာဘဝဆိုတာမပြောပါတော့ပြိမယ်။အားလည်းပြီနော်။ဒါကြောင့်မလို့တင်တို့ဒီသစ္စာတရားနဲ့တိအောင်ပူဇာကြ။အရိယာဖြောင့်ပူဇာကြလို့ဘုသူမှာပါလို့။ဒီမြတ်စွာဘုရားမာတော်မူတဲ့အတိုင်းဒီနေ့အာလောကောသရမောမြန်တဏ္ဍမှာလည်းပဲဘုရားအစာကြီးတော်ဘုရားမဆောဘုရားမိန်တော်မူတဲ့အတိုင်းမိမိတဏ္ဍနဲ့မှာသရာတရားစကြတာကုသိုလ်ကောင်းမှုတွေခြားဝလာတိုးပွားနာအောင်ကြိုးစားအားထုတ်နေကြပါသည်ကြိုးစားစေကြိုးစားလက်တန်းဖြစ်တော်ဒါနသီလစေရနာကံဤတကဘဝိပဿနာဉာဏ်သည်မဉ္ဉံကိုလင်းဉာဏ်သောမဉ္ဉံဘူဉ္ဉံကိုမဉ္ဉံဘူဉ္ဉံ၄ပါးချမ်းသာကိုလင်းဉာဏ်သောပညာတို့ဖြင့်ကောင်းစွာမသွေဆိုင်ရောက်အောင်အားထုတ်နိုင်ကြစေကုန်ညာတည်းကောင်းမှုများလို့ကောင်းကျိုး၍ကောင်းကျိုးကိုနေကြပါစေလို့သလောကလုံးကိုမေတ္တာဖြောင့်ဝေကြမယ်ဇေယမဇေယမယန္တဝါစံတာကိုစိတ်မြဲကြပါစေအန္တရေကင်းဝိဝိချင်းနိုင်ငင်းချမ်းသာကြပါစေအာရိယမယန္တဝါစံတာကိုစိတ်ပါစေ ਸੰਗ ရဲ့ဒီဒေဝိရှင်ဝိဉ္ဇဆံပါကြပါစေ နန္ဒစေကြဝရညာဘဒဝါဆံပါကိုစိတ်ငြိမ်းကြပါစေ ਸੰਗ ရဲ့ဒီဒေဝိရှင်ဝိဉ္ဇဆံပါကြပါစေ ဘုရားဟောပြာမှာညာဘဒဝါသံဃာကိုစိတ်မြဲကြပါစေ။အန္တရာယ်ကြီးဒေဝိရှင်နိုင်ငင်းချမ်းသာကြပါစေ။ကိုယ်စိတ်မြဲကြ၊အေးဉဏ်ကွာကြောင့်တော်ကြပါစေ။ကိုယ်စိတ်မြဲကြ၊အေးဉဏ်ကွာချမ်းသာကြပါစေ။မြစ်ကြာမလုံးကိုစီတော်ရှင်ရုံးကြပါစေမြေပြာရည်တို့တော်လာမှုအမှုပြင်းပါစေမြေပြာမြေချမ်းကို
Thank you.